heart attack ကနှလုံးကိုသွားတဲ့နှလုံးအကောင်အလုံးလုံးနိုင်မှုအတွက်သွားပြီးသွေးကြောလေးတွေက support လုပ်ထားရှိတယ်အဲ့မှာပင်မသွေးကြောကြီးပိတ်သွားတာဘာကြောင့်ပိတ်တာလဲပေါ့နော်ပိတ်တဲ့အကြောင်းမှာများသောအားဖြင့်သွေးထဲမှာ cholesterol အဆီစိတ်တွေများလာတယ်အဆီခဲလေးတွေအဲ့အဆီခဲလေးတွေအချိန်မရွေးပေါက်ထွက်သွားနိုင်တယ်အဲ့အဆီခဲလေးကပေါက်ထွက်သွားတဲ့အချိန်မှာပေါက်တဲ့နေရာမှာ blood clot လို့ခေါ်တဲ့သွေးခဲလေးဖြစ်တယ်အဲ့သွေးခဲကခုနနှလုံးကိုသွားတဲ့သွေးကြောမာကြီးကိုလုံးဝပိတ်သွားတဲ့အခါမှာ heart attack ရတယ်တချို့ကြောင့်လည်းနှလုံးသွေးကြောကျင်းတဲ့အနေအထားလေးမှာတော့heart attack ခံစားရတာမျိုးရှိပါတယ်အဲ့တော့အဓိကအသက်သေဆုံးကတော့လုံးဝပိတ်ဆို့သွားတာကြောင့်ဖြစ်ပါတယ် heart attack ရပြီအဲ့ခါကျရင်ဘယ်လိုလက္ခဏာတွေခံစားရလဲဆိုရင်တော့ကာကရှင်လူနာရေဘက်အောင့်နေရေဘက်အောင့်နေဆိုရင်နေရာမှာအောင့်နာနာတာလည်းဖြစ်နိုင်လို့တချို့ကလည်းနှလုံးကြီးကိုဆွဲဆုပ်ထားသလိုမျိုးပြီးဒီမှာတခုခုဖိထားသလိုမျိုးအောင့်နေနာနေရကြက်ပြီးတော့အသက်ရှူလို့မဝဘူးပြီးရခါကျရင်နှလုံးခုန်လုံးရင်တုံတာပေါ့ရေတုံပန်းတုံတွေဖြစ်လာတယ်ချွေးစည်းတွေပြန်လာတယ်ပြီးရင်ဒီကိုယ်လုံးမှာကြိုက်ခဲနာခြင်းမှုတွေရှိတတ်တယ်ဒါပေမဲ့တိတိတတ်တာထင်းထင်းရှားရှားတော့ဘယ်ဘက်မေယိုဘယ်ဘက်ဒီလေဘေးနောက်ကျောနေဘယ်ဘက်လက်မောင်းမှာတော့တိတိတတ်တာကြိုက်ခဲနာခြင်းမှုသူခံစားရတတ်ပါတယ်ပြီးရင်ပြို့တာအန်တာပြို့ခြင်းတို့လို့အန်ခြင်းတို့ကဘလို့မှအနေလို့ထိုင်လို့မကောင်းဘူးပေါ့နော်ဒီလိုလက္ခဏာတွေကိုခံစားနေရပြီဆိုရင် heart attack ရပါပြီ anxiety များလို့စိတ်လှုပ်ရှားမှုများလို့ဆိုအဲ့လက္ခဏာနဲ့လည်းရောသွားတတ်ပါတယ်ဒါပေမဲ့ကို့မှာကနှလုံးသွေးကြောပိတ်နိုင်တဲ့အကြောင်းရင်းတွေရှိရဲ့အရင်ကလည်းဖြစ်ဖူးတဲ့နှလုံးရောဂါရှိတဲ့သူတွေဆိုရင်တော့တေချာပါ heart attack ကိုစိတ်လို့စဉ်းစားရမှာဖြစ်ပါတယ်ခနဲ့လက်ကလေးခေါင်းမူးတာခေါင်းရည်တွေမူးတာမျိုးချို့ရဆိုရင်ချောင်းဆိုးပြီးတော့အသက်ရှူမှတမ်းမှာတရွှေရွှေမိတဲ့နေပါမိအဲ့လိုထွက်လာတာမျိုးရှိပါတယ်ဒါ heart attack ကဖြစ်တတ်တဲ့လက္ခဏာလူတိုင်းဒီအတိုင်းဖြစ်ရမှာမဟုတ်ဘူးเนาะတချို့တွေမှာ2ခုလောက်ပဲဖြစ်မယ်တချို့တွေမှာ3-4ခုလောက်ဖြစ်မယ်တချို့တွေမှာ1ခုလောက်ပဲဖြစ်တာမျိုးဖြစ်ကောင်းဖြစ်နိုင်ပါတယ်အဲ့တော့အရေးကြီးတာကဒီလို heart attack ရပြီဆိုရင်ကျိတ်ရုံကိုအချိန်မီရောက်ဖို့လိုပါတယ်အဲ့ပိတ်သွားတဲ့သွေးကိုချက်ချင်းဖြော်ပစ်ဖို့ဖဲပစ်ဖို့အရေးကြီးပါတယ်အဲ့တော့ဒီလိုလက္ခဏာခံစားရပြီဆိုရင်ဆေးရုံ ambulance ကောခေါ်ထားတယ်အဲ့လိုခေါ်ထားတဲ့အချိန်မှာကျွန်တော်တို့က aspirin အလုံးကြဖို့ရမှာ aspirin ဆေးပြားကို300 mg ဆေးကိုဒီလူနာကိုတိုက်ထားဖို့လိုပါတယ်ဒါပေမဲ့ဝုန်းဆိုပြီးတော့လဲကျသွားပြီနော်လက်ဒီလိုပါဆိုရင် ambulance မရောက်မခင်ဒါမှမဟုတ်ဆေးရုံမရောက်ခင်မှာသူ့ကိုအောက်ဆီဂျင်တွေတော့ရှော့ပေးနေဖို့လိုပဲ okay အောက်ဆီဂျင်ပေးဖို့မရှိဘူးဆိုရင်အရေးပေါ်အသက်ကယ်နေ cardio pulmonary resuscitation လုပ်ဖို့ကအရေးကြီးပါတယ်အဲ့တော့ဒီနေရာမှာတော်တော်များများကဆေးနယ်ပယ်တွေကမဟုတ်တဲ့အတွက်မှားနေတာကိုတွေ့ရပါတယ်ဘယ်လိုလုပ်ရမှာလဲဆိုတော့လူနာကလဲနေပလက်လန်နေရမှာဆိုရင်သူ့ရဲ့ခေါင်းလေးကိုတစ်ချက်လေးနည်းနည်းမိတ်ထားလိုက်ပေါ့နော်ပြီးရအခါကျရင်ဒီရင်ဘက်ကရင်ညွန့်လို့ခေါ်တာပဲရင်ညွန့်ရိုးတဲ့အယိုးရှိအဲ့အယိုးပေါ်ကိုဖိရမှာဘာနဲ့ဖိရမှာလဲဆိုရင်တော့လက်ကျမတို့လက်နှစ်ဖက်မှာဆိုရင်ကျမတို့ဆိုရင်ညာတန်းနေနော်ဘယ်ညာတန်းဒီလက်တစ်ဖက်ပေါ့နော်ဘယ်ဘက်လက်ပေါ်ကိုညာဘက်လက်ကဒီလိုထပ်လိုက်မယ် lock လုပ်လိုက်လို့မျိုးလုပ်လိုက်တာနော်အဲ့လိုလုပ်လိုက်တာပြီးရင်လက်ဖမိုးပေါ့လက်ဖနောက်ခေါ်တာပေါ့နော်လက်ဖနောက်နဲ့လူနာရဲ့ခုနရင်ညွန့်တက်တဲ့ကိုဖိချအဲ့လိုဖိတဲ့အခါမှာလက်ကြီးကကိုယ်နေရမှာလက်ကလုံးဝ90 degree ဒီရင်ဘက်နဲ့လူနာကိုယ့်ရဲ့လက်နဲ့90 degree 90 degree အပေါ်ကနေကိုယ့်ရဲ့တကိုယ်လုံး weight ကိုအသုံးပြုပြီးတော့အားနဲ့ဖိချရမှာလက်မောင်းလေးနဲ့ရှိဆိုပြီးရုပ်ရှင်ထဲမှာလို့လောက်ရမှာမျိုးမဟုတ်ဘူးတကိုယ်လုံးအားနဲ့ဖိချအဲ့ဒါဇက်တိုက်ဖိရမှာအဲ့လိုဖိချတာဘယ်လောက်အကျိန်လဲဆိုအကျိန်30ဇက်တိုက်ဖိအချိန်30စတိုက်ဖိပြီးတော့မှဒီပါဇက်ထဲမှာလေမှုတ်ထည့်ရမယ်လေမှုတ်ထည့်တဲ့နေရာမှာလည်းဘယ်လိုမှုတ်ထည့်ရမလဲဆိုဒီနှာခေါင်းပေါက်ကိုပိတ်တခါပေါက်ကိုပိတ်လူသားရဲ့ပါဇက်တစ်ခုလုံးကို cover ဖြစ်သွားအောင်ကိုယ်ပါဇက်နဲ့ငုံပြီးအုပ်ပြီးတော့မှအသက်ကိုရှူထည့်လိုက်မယ်ဒါကအရေးပေါ်လမ်းဘေးမှာဝုန်းနဲ့ဖြစ်သွားပြောတာနော်အကောင်းဆုံးကတော့ကျွန်တော်တို့ရုပ်ရှင်တွေထဲမှာရွှေညှစ်ပေးရတဲ့ဟာမျိုးရှိတယ်အဓိကပါဇက်တစ်ခုလုံး cover လုပ်ပြီးတော့မှအဲ့လိုညှစ်ပေးဖို့လိုတယ်အဲ့ဒါကို2ချက်ပါဇက်ထဲကိုလေမှုတ်ထည့်မယ်အချက်30ဖိနှစ်ချက်လေမှုတ်တွင်အဲ့လိုပုံစံမျိုးကို10မိနစ်မှာအကြိမ်100နဲ့120အတွင်းဖြစ်အောင်လုပ်ပေးရမယ်အချက်ပေါ့အချက်120တရားလောက်တောက်လျှောက်ဖိပြီးနေရမယ်ဘယ်လောက်လောက်ရမှာလဲဆိုရင်စေယုံက ambulance မရောက်မချင်းစေယုံမရောက်မချင်းတောက်လျှောက်လုပ်ပေးနေရမှာအဲ့တော့အရန်ပင်မန်းတယ်လူကအားတုံခွန်ဆိုင်ဖိနေရမှာအဲ့တော့ကိုကပင်မန်းပြီဆိုနောက်တော့ကချက်ချင်းဝင်နောက်တစ်ယောက်ကလည်းခုနလိုပုံစံအတိုင်းမှန်ကန်ဖိမှဒီရက်သွားတဲ့နှလုံးကပြန်ခုန်ပြီးတော့အလုပ်လုပ်လာမှာဖြစ်ပါတယ်။ ambulance လာပြီဆိုရင်အောက်ဆီဂျင်ပေးဘာညာနဲ့စေယုံရောက်ပဲဒါကကိစ္စမရှိဘူးပေါ့နော်။အဲ့လိုမဟုတ်ဘူးဆိုရင် heart attack ကနောက်ဆက်တွဲကြောင့်လူနာအသက်သေဆုံးသွားနိုင်တယ်။ဟုတ်ကဲ့ heart attack နောက်ဆက်တွဲကဘာလဲဆိုတော့နံပါတ်1ကြောက်ဖို့အကောင်းဆုံး arrhythmia နှလုံးခုန်လုံးမမှန်တော့ခုန်ကျင်တယ်လို့ခုန်ရမ်းမတာတွေခုန်တာလည်းဖြစ်နိုင်တယ်မခုန်တော့လည်းဖြစ်နိုင်တယ်နှေးဝါလည်းဖြစ်နိုင်တယ်အဲ့ဒါကြောင့်အသက်သေဆုံးနိုင်တယ်။နောက်တစ်ခု cardiogenic shock နှလုံးမာဆယ်တွေကြွက်သားတွေကကောင်းအလုံးမလုံးနိုင်တော့ဘာလို့လဲဆိုတော့ကြွက်သားတွေကအပြင်းထန်ထိခိုက်သွားပြီ severely damage ပုံမှန်ကသူကအောက်ဆီဂျင်တွေအာဟာရဓာတ်တွေကိုဒီသွေးကြောလေးကတည်ဆောင်သွားနေတာအဲ့တော့လုံးဝပိတ်သွားတဲ့အခါကျတော့
လုံးဝကြွက်သားတွေကပုတ်လာတယ်နှလုံးကြွက်သားတွေကပုတ်လာပုတ်တဲ့ပမာဏကအရန်များလာတယ်နော်ချက်ချင်းမှာပြန်ပြီး recover မလုပ်နိုင်ဘူးမကုနိုင်ဘူးသွေးကြောပိတ်နေတာမဖယ်နိုင်တဲ့ခါမှာလုံးဝအပြင်းထန် miss ရပြီးတော့ထိခိုက်ပျက်စီးသွားပြီးတော့လူနာချက်ချင်းတေဆုံးသွားနိုင်တယ်ဒါမှမဟုတ်ဘူးဆိုလဲ heart rupture နှလုံးတစ်ခုလုံးကွဲထွက်သွားတာကြွက်သားရည်အကုန်လုံးကပျက်စီးနေတာဖြစ်တဲ့ကွဲထွက်သွားတဲ့အခါမျိုးမှာဆိုရင်ဒီ heart attack ရဲ့နောက်ဆက်တွဲကြောင့်လူနာအသက်သေဆုံးတာမျိုးဖြစ်တတ်ပါတယ်